ဒီနေ့ကျွန်တော်တို့ရှန်ကုန်မီဒီယာကနေတဘာဝဘေးဒဏ်ကြိုတင်မျိုးတွေပြင်ဆင်ဆောင်ရွက်ကြရန်ရှန်ကုန်မြို့တော်ဝင်မှကြားရတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရှန်ကုန်မြို့တော်စီမင်းသားရေးကော်မတီဝင်နဲ့ဌာနမှုများလုပ်ငန်းညီနက်အစည်းအဝေးအမှတ်စဉ်ကိုမြင့်ဆောင်2024ခုဧပြီလ23ရက်နေ့စနေနေ့အချိန်ကမြို့တော်ခမ်းမပထမတဲ့စီဝေးခမ်းမလေးရင်ကျင်းမာရရှန်ကုန်မြို့တော်စီမင်းသား
ရှိဦးစွာမြို့တော်ဝင်မှဖွင့်မတ်စကားပြောကြရရင်အခုအခါရာသီဥတုပူပြင်းလာပြီးမိုးသက်လေပြင်းကြရမှုများရှိလာနိုင်သဖြင့်ထာလာများမှအကောင့်တွေပေါ်ဆောင်ရွက်နေကြတဲ့လုပ်ငန်းများတွင်တဘာဝပေးတံကိုကြိုတင်မျှော်တွေ့ပြီးလိုအပ်သည့်များကိုပြင်ဆင်ဆောင်ရွက်ကြရန်ရန်ကုန်မြို့ရှိလက်မကြီးများတစ်လျှောက်တန်ရှင်းတရာတရရေးအားထာလာများပူပေါင်းပြီးဆောင်ရွက်ခဲ့ခြင်းကြောင့်အရင်ထက်ပိုမိုတန်ရှင်းလာပြီးဖြစ
ဒီတဲ့ကိုတော့သွေးမောင်းမောင်းနဲ့ရွှေဝင်းတို့ကပြပို့ထားဖြစ်ပါရဲ့ရှင်။